Hello，ဒီနေ့လဲပေါင်လေးချင်ငန်းသွားမယ်เนาะပေါင်လေးချင်ငန်းကိုသွားမယ်ဆဆချင်းခြေထောက်ကလေးကိုမြောင်းလိုက်ချလိုက်ဒီတိုင်းလေးနဲ့ကျွန်တော်တို့သွေးပူလေးချင်ငန်းလည်းဟုတ်တယ်လေးချင်ငန်းလည်းဟုတ်တယ်ဒီဥစ္စာလေးကိုမြောင်းလိုက်တဲ့အတွက်ပေါင်ကိုလည်းအားပြုရတယ်မြောင်းလိုက်တဲ့အချိန်မှာကျွန်တော်တို့ပေါင်နဲ့တင်နဲ့ဆက်ထားတဲ့နေရာကြောစစ်လေးတွေကိုလည်းသွေးပူလုပ်ပေးပြီးသားဖြစ်သွားတယ်ဒီနေ့ကအရန်ခက်တဲ့နေ့လည်းမဟုတ်ဘူးအရန်လွယ်တဲ့နေ့လည်းမဟုတ်ဘူးမလွယ်မခက်ရဲဆိုတော့ကျွန်တော်တို့ထုံးစံတိုင်းမှာအရှိတပကြောကလုပ်တယ်လို့မျိုးပဲเนาะအခောက်ရည်များများလုပ်မယ်လုပ်တဲ့လေးချင်ငန်းလွယ်တယ်ဒါပေမဲ့အချိန်ကြီးမင်းများလို့တော့တော်တော်လေးညောင်းတယ်အခုဒါလေးကိုလည်းဘယ်တစ်ခါညာတစ်ခါကိုတင့်အခါ90သွားမယ်เนาะလေးချင်ငန်းတစ်ခုတည်းကိုလည်းအခါ90လောက်လုံးရတော့သူကနည်းနည်းလေးပြင်းဖို့လည်းကောင်းတယ်နည်းနည်းလေးလည်းပူညောင်းတယ်ထိတာတော့ပိုထိရောက်တယ်ဒီနေ့လေးချင်ငန်းလေးတွေဆိုအကွက်ကနည်းနည်းလေးပဲလွယ်တယ်လွယ်တယ်ဒါပေမဲ့အဲ့တခုတည်းကိုစတိုက်ပေါ့နော်အခါ90မှာမနာဘူး90ထိလောက်သွားတဲ့မိတ်ဆွေဆိုလို့ရှိရင်ကျွန်တော်တို့မခုံလည်းမခုံဘူးပြင်းပြင်းထန်ထန်လည်းမဟုတ်ဘူးဒါနဲ့ချွေးအရင်ထွက်လိုက်မယ်နော်ဒါကသူ့ရဲ့ကြွက်သားကိုအဲ့နေရာကိုပဲစတိုက်လုပ်နေရတော့လေအရင်ညောင်းပြီးတော့အရင်ပူလာခဲ့တာခန္ဓာကိုယ်ကနော်ဒါကြောင့်မလို့ကျွန်တော်တို့ကလေးချင်းငန်းတစ်ခုကိုလုပ်တဲ့ချိန်မှာခဏလေးပဲလုပ်တယ်နှစ်ခွက်သုံးခွက်လောက်ပဲလုပ်တယ်အဲ့ဒီနေ့လေးကပေါင်လေးကညောင်းလာပြီမလုပ်တော့ဘူးဒီပြင်ဟာလေးပြောင်းမယ်အဲ့ဒါဆိုထိရောက်မှုကဒီလောက်မရှိဘူးကျွန်တော်တို့ပိုတိုက်သွန်းတာကတော့လေးချင်ငန်းတစ်ခုကိုအနည်းဆုံးအခါ20ပေါ့နော်15ခါအခါ20အထက်မှာလောက်တာပိုကောင်းတယ်အခုလိုမျိုးအခါ90လောက်တာတော့ကိုကပုံမှန်အောင်လုပ်နိုင်လို့ရှင်ကောင်းတာပေါ့မမှန်လို့ရှင်တော့ရှော့လိုက်လို့ရှင်လည်းအဆင်ပြေရဲ့နော်3 2 1ဟုတ်ပြီနောက်သွားမယ့်တစ်ခါမတည့်ရက်ပြီးတော့ခြေထောက်လေးကိုအပေါ်ကိုမြောင်းလိုက်ချလိုက်မြောင်းလိုက်ချလိုက်ဒီဥစ္စာကိုသွားမယ်ကျွန်တော်တို့ချတဲ့အချိန်မှာဖြာကိုမိကြီးကိုမထိပဲနဲ့ရလို့ရှိရင်မထိပဲနဲ့ထိမ့်ပြီးတော့မြောင်းမယ်ထိမ့်ပြီးတော့ချမယ်ပြီးရင်ဒီဘက်ကိုတခုခုကိုကင်ထားเสียမလိုဘူးကိုခြေထောက်ပေါ်ကိုဝဲကထိမ့်နိုင်တယ်ကိုဝဲကနဲ့ထိမ့်ပြီးတော့သွားလို့ရတယ်ဆိုလို့ရှိရင်ကျွန်တော်တို့အလွတ်ပဲသွားမယ်ဒါမဲ့တချို့မိတ်ဆွေတွေကဝိတ်တော်တော်ကြီးရင်ကြီးမယ်ဒါမှမဟုတ်ပေါင်ကအားမရှိတဲ့လူတွေဖြစ်နေမယ်ဒါဆိုလို့ရှိရင်နေရန်ဖြစ်ဖြစ်တိုင်ဖြစ်ဖြစ်ကင်ပြီးတော့သွားလို့ရရင်တော့ကျွန်တော်တို့ဒါလေးကိုလည်းအခါ90လို့ပေးပါအလွတ်သွားတဲ့လူကရက်ထားတဲ့ခြေထောက်ကလုံနေတဲ့ခြေထောက်တည်းပို့ပြီးတော့ညောင်းလိုက်မယ်နော်ဒီချင်းကလေးတွေကလွယ်ပြီးတော့ကြာတော့ခါကြတော့ကျွန်တော်ကကြားထဲမှာဟိုပြောတီပြောရှောက်ပြောနေလိမ့်မယ်နော်ရှောက်မပြောလို့ရှိရင်မိတ်ဆွေတို့ရဲ့စိတ်ကဝေးကိုလွင့်သွားမှာတွေ့တော့မှဆိုတော့ခဏနေမားတာလို့ဘာလို့ဖြစ်နေမယ်ကျွန်တော်နည်းနည်းလျှောက်ပြောတာဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုအာယုံလေးပေးထားလိုက်မိတ်ဆွေလုံနေတဲ့ပေါင်ပေါ်တော့ပေါင်ပေါ်ကိုအာယုံလေးပေးလိုက်ပြီးရင်ဒီလေးချင်ငန်းကဘယ်ဟာကိုထိရောက်တယ်လို့ကျွန်တော်ပြောလိုက်တဲ့ချိန်မှာမိတ်ဆွေကအဲ့ဒါလေးကိုအာယုံလေးပေးလိုက်ဒါဆိုလို့ရှိရင်လေးချင်ငန်းလောက်ရတာပြင်းဖို့လည်းမကောင်းဘူးပို့ပြီးတော့လည်းထိရောက်တယ်အခုကျွန်တော်တို့လုံနေတဲ့တခုဆိုလို့ရှိရင်အလွတ်သွားတဲ့လူကရက်ထားတဲ့ပေါင်ကပို့ပြီးတော့ညောင်းမယ်တိုင်ကိုကင်ပြီးတော့တွားတဲ့လူကကျွန်တော်တို့အပေါ်ကိုမြောက်လိုက်ချလိုက်လုံနေတဲ့ပေါင်ကပို့ပြီးတော့ညောင်းလိုက်မယ်เนาะကျွန်တော်တို့ရက်တဲ့အချိန်မှလည်းခြေထောက်ကြီးကိုလေမမတ်ကြီးရက်တာမဟုတ်ပဲねပေါင်လေးနည်းနည်းလေးကွေးပြီးတော့ရက်လို့ရှိရင်ကျွန်တော်တို့ကအားကခန္ဓာကိုယ်ရဲ့ weight ရဲ့အားကပေါင်ပေါ်မှာတော့ကျမယ်ဒူးကောင်းပေါ်မှာမကျဘူးဒါဆိုရင်ဒူးကောင်းသိပ်မနာဘူးပေါ့เนาะ3 2ဟုတ်ပြီကျွန်တော်တို့ရက်ထားတဲ့ခြေထောက်လေးကိုနည်းနည်းလေးတုံပေးပါခါပေးပါတော်တော်လေးညောင်းနေလောက်ပြီဒါပေမဲ့စတိုက်သွားမယ်เนาะဒီဘက်ကလည်းကျွန်တော်တို့အခါ90လုပ်ပေးပါလို့အဲ့လိုရှင်ရင်တခုခုကိုကင်ပြီးတော့သွားလို့ရတယ်လို့အဲ့ရင်ခြေထောက်ကချထားလိုက်လို့ရတယ်ဒါပေမဲ့တကယ်လို့မိတ်ဆွေတို့ကအခါ20အခါ30ထိရတယ်နောက်ထပ်ဆက်သွားမယ်ဟာကိုရတော့ကင်ရမယ်ဆိုလည်းရတယ်ကိုယ့်ရဲ့အလုံနိုင်ဆုံးအခြေအနေကိုတော့နည်းနည်းလေးထိမ့်ပြီးတော့အဲ့လောက်ထိနည်းနည်းပို့လုပ်ပေးပါเนาะဒီနေ့လေးချင်ငန်းလေးတွေကအရန်လဲလွယ်တယ်မက်ရတာလဲတော်တော်လေးလွယ်တယ်ထိလဲတော်တော်လေးထိရောက်တယ်အထူးသဖြင့်ပေါင်ကိုသေးတွယ်ချင်တဲ့လူပေါင်အစီချချင်တဲ့လူကျွန်တော်တို့ခုမှစောင်းဝင်ဖို့ပဲရှိသေးရဲ့เนาะဒါပေမဲ့နှွေးရဒီမှာစကတ်တူတူလေးတွေဘောင်းမီတူတူလေးတွေဝှစ်ချင်တဲ့ပေါင်သေးသေးတွယ်တွယ်လတ်လတ်လေးချစ်ချစ်ကလေးဖြစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့စောင်းတွင်းမှာစပြီးတော့ကျင့်ထားမှနှွေးရဒီရောက်လို့ရှိရင်အဲ့လိုမျိုးဖြစ်မှာစောင်းတွင်းမှာကိုစားချင်တာတွေစား
ားမယ်အခုလှုပ်ချင်တာဒီလှုပ်ထားမယ်လေ့ကျင့်ခန်းလည်းမလုပ်ဘူးဆိုလို့ရှိရင်ပေါင်ကအရန်တုတ်လာမယ်သူကအစီနစ်တွေလေစောင်းကိုစောင်းမကုန်ခင်မှာလူက energy ရှိအောင်လို့အစီနစ်တွေကိုဘိုက်လို့ပေါင်လို့တင်လို့မှဆုထားမှာဆုထားပြီးလို့ရှိရင်ຫນွေရောက်မှလာချလို့ရှိရင်မမီတော့ဘူးဒါကြောင့်မလို့စောင်းမဝင်ခင်မှာကိုကဘိုက်ကလေးတွေဘိုက်ချက်လေးတွေပြခြင်းနဲ့အင်ဂျီလေးတွေဝှစ်ခြင်းနဲ့ပိုက်လေးတွေကိုများများလုပ်ပေးပါပေါင်ကိုလက်လာလေးဖြစ်ခြင်းနဲ့ဒါဆိုရင်ပေါင်လေးခြင်းငံလေးတွေများများလေးလုပ်ပေးပါဒီဥစ္စာကစောင်းမဝင်ခင်စောင်းရာဒီမှာကျွန်တော်တို့ကစလုပ်ထားရမယ်စောင်းရာဒီမှာစားတဲ့အချိန်မှာလဲကျွန်တော်တို့အဟာရရှိတဲ့ဟာလေးတွေဟော့ပော့စားရင်လဲအရွက်နဲ့အသားကိုများများစားပေးမယ်ဒီကစီတက်များတဲ့ပေါ့နော်ပင်လယ်စာလို့ပြီးခောက်ဆွဲလို့အဲ့ဒါလေးတွေကိုရှော့စားပေးမယ်ဆိုရင်အစီအနစ်တွေကပိုက်တို့ဒီပေါင်တို့တင်တို့မှာတင်မနေတော့ဘူးဒါကတော့ကျွန်တော်တို့စောင်းမဝင်ရင်နဲ့ပြင်ထားလို့ရှင်ကိုကောင်းမဲ့ပုံစံလေးပေါ့နော်3 2 1ဟုတ်ပြီကျွန်တော်တို့ကလေဒီနေ့လေးချင်းငန်းကလွယ်တဲ့လေးချင်းငန်းလေးတွေကိုအကျော့ရင်များများလှုပ်ပြီးတော့သွားမယ်ဆိုပေမဲ့ထိုင်ထလေးတော့ပအောင်မယ်နော်အရင်ခက်တဲ့ထိုင်တာမဟုတ်ဘူးဒါမျိုးခြေထောက်ကပခုံးထက်နည်းနည်းကြည်ကြည်လေးကားမယ်ပြီးလို့ရှိရင်ထိုင်လိုက်တဲ့ချိန်မှာလက်ကပေါ်မြောက်မယ်ထားတဲ့ချိန်မှာပြန်ထမယ်ဘေးတဆောင်းကလေပြပါကျွန်တော်ခါမကော့ဘူးမကောက်ဘူးဆိုတာကိုပြချင်တာပါပြီးရင်ကျွန်တော်ဒူးကောင်းကထိုင်လိုက်တဲ့ချိန်မှာခြေဖမိုးကိုမကြော်ပါစေနဲ့ကျွန်တော်ထိုင်လိုက်တာနောက်မှာဖြစ်နိုင်ကုန်တစ်ခုရှိတယ်လို့ထိုင်လိုက်တာပါနော်ကျွန်တော်နောက်အောက်ထိမထိုင်နိုင်ဘူးရတယ်မိတ်ဆွေထိုင်နိုင်တယ်လားနည်းနည်းလေးပဲထိုင်နိုင်တဲ့မိတ်ဆွေတွေနည်းနည်းလေးပဲထိုင်မယ်မင်းများထိုင်နိုင်တဲ့မိတ်ဆွေမင်းများထိုင်မယ်အခါ50 the break ထဲမြားတဲ့မိတ်ဆွေ20လုံးမယ်ခဏနားမယ်20လုံးမယ်အဆင်ပြေတယ်မိတ်ဆွေတို့ရဲ့ဒေချင်ကန်မိတ်ဆွေတို့ခန္ဓာကိုနိုင်တဲ့အတိုင်းအတာလေးကိုထိန်းပြီးတော့တွားလိုက်တာပိုကောင်းတယ်ကိုကမလုံနိုင်ဘူးအရန်ကြီးလှုပ်ချလိုက်တယ်ပြီးလို့ရှိရင်ပေါင်းတွေအရန်တောက်လမ်းလျှောက်လို့မရလေကားတက်လို့မရနောက်ရကြတော့ဒေချင်ကန်မလုံချင်အဲ့လိုမျိုးဖြစ်တာတဲ့ဆိုလို့ရှိရင်ကိုနိုင်တဲ့လောက်ကိုလှုပ်ပြီးတော့ဖြည်းဖြည်းချင်းတို့သွားပေးပါနော်ဒီအမကစကားတော်တော်ပြောနိုင်တဲ့အမပဲတော်တော်လေးနားကြီးတယ်လို့ထင်နေမလားမသိဘူးเนาะကျွန်တော်ကမပြောလို့ရှိရင်အားလုံးပြင်းနေမှာစိုးရိမ်လို့ဒီလေးချင်းကန်လေးကနည်းနည်းလေးအကွက်လွယ်ပြီးတော့လောက်ရတဲ့အချော့ရည်အချိန်ရည်ပေါ့နော်အချော့ရည်မဟုတ်ဘူးအချိန်ရည်လေးတည်းကညာနေတော့လောက်ရင်လောက်ရင်လည်းပြင်းတော့မှာဆိုပြင်းတော့လို့ရှိရင်လိုက်မလို့ပဲနဲ့အာတော်ပြီးဆိုပြီးရက်လိုက်လို့ရှိရင်နှမျောစရာကြီးကျွန်တော်တို့ဒေးချင်ငံကိုလောက်နိုင်တယ်လောက်ကိုနိုင်တယ်လောက်လေးတွေအဆအဆုံးလိုက်လို့ပြတာအကောင်းဆုံးပဲကြဲကျွန်တော်ကိုမိတ်ဆွေအများစုကပြောတဲ့ချိန်မှာမိနစ်20လောက်ကဒေးချင်ငံလောက်ရတာအဆင်အပြည့်ဆုံးပေါ့နော်လောက်ပြီးတော့ရေရေချိုးပါညာအလုပ်တွေပါတော့အဆင်ပြေတယ်ဒါကြောင့်မို့ကျွန်တော်ရဲ့ဗီဒီယိုလေးတွေကခုနောက်ပိုင်းဆိုလို့ရှိရင်မိနစ်20မိနစ်20လေးတွေပဲကျွန်တော်လုပ်ပေးလေးရှိတယ်အဲ့ဒီမိနစ်20ကမိတ်ဆွေတွေမိတ်ဆွေအများစုအတွက်အဆင်ပြေတယ်တချို့မိတ်ဆွေတွေအတွက်ကြတော့မိနစ်20ခဲမလောက်ဘူးလို့ခံစားနေရရင်လည်းကျွန်တော်အရှိမဗီဒီယိုတွေအများကြီးရှိတယ်နောက်တစ်ခုကိုပြန်ရှာပြီးတော့လုပ်လို့ရတယ် YouTube channel မှာဆိုလို့ရှိရင်ကျွန်တော်တို့က playlist ဆိုတာရှိတယ်အဲ playlist ထဲကိုဝင်လိုက်ပြီးဆိုရင်မိနစ်30လေးချိန်ခံလေးတွေအဲ့ဒါလေးတွေတော့ရှာလို့ရတယ်ဒါပေမဲ့ app လေးတွေကိုတော့ရှာလို့ရတယ်เนาะအဲကိုယ်နဲ့အဆင်ပြေတာလေးတွေကြည့်ပြီးလုပ်လို့ရပါတယ်2 ဟုတ်ပြီရှယ်ညောင်းနေလောက်ပြီเนาะထိုင်ထအခါ50စတိုက်လုတ်တဲ့မိတ်ဆွေကတော်တော်ညောင်းနေမယ်ကျွန်တော်နောက်သွားမယ့်တခုကိုကျွန်တော်ထိုင်ပြီးတော့လုတ်လိုက်မယ်ကျွန်တော်ထိုင်ချလိုက်မယ်ခြေတော့ကိုဖင်ဖြောင်းလေးနဲ့ဖင်ဖြောင်းလေးနဲ့တစ်ဖက်ချင်းစီအပေါ်ကိုမြောင်းလိုက်အောက်ကိုပြန်ချမယ်နောက်တစ်ဖက်ကိုမြောင်းလိုက်အောက်ကိုပြန်ချမယ်ဒီအတိုင်းလေးပဲအခါ50သွားမယ်ဒီဥစားကလေတကယ်လို့ကျွန်တော်တို့တစ်ဖက်ချင်းစီပဲတစ်ခါညာတစ်ခါမြောက်တယ်ဆိုရင်အဲ့လောက်မပင်မန်းဘူးအဲ့ဒါဆိုရင်အခါ50လောက်တဲ့လူလဲလုံနိုင်မယ်လို့ထင်တယ်ဒါပေမဲ့ဘယ်ဖက်ကိုကြည့်ပဲစတိုက်သွားမယ်ဆိုအခါ50မြောက်လို့ရှိရင်နည်းနည်းလေးတော့ညောင်းမယ်ဒါကြောင့်မလို့ကျွန်တော်ကဘယ်တစ်ခါညာတစ်ခါကိုတွားလိုက်တာအရှိမှလည်းထိုင်ထားလောက်ထားတော့စတိုက်အရင်ခတ်တဲ့ဟာကိုတွားလို့ရှိရင်မလုံနိုင်ကြမှာဆိုလိုပါကျွန်တော်ကလေအားလုံးကိုမိတ်ဆွေအားလုံးကို Facebook ထဲဆိုင် YouTube channel ကိုပို့ပြီးတော့အားပေးတယ်ဆိုတာက Facebook ကလေဒီကိုတင်ထားတဲ့ဗီဒီယိုပြန်ရှာဖို့ကနည်းနည်းလေးခက်တယ်တိလာတိတ်ရှာရမလွယ်ဘူးဒါပေမဲ့ YouTube channel ကじゃလွယ်တယ်မိတ်ဆွေတို့ကျွန်တော် channel ထဲကိုဝင်သွားမယ်ဝင်သွားမယ်ဆို playlist ဆိုတဲ့ဟာလေးရှိတယ်အားလေးကိုနှိပ်လိုက်မယ်နှိပ်လိုက်ရင်အထဲမှာပေါင်ကိုချချင်ရင်ပေါင်ချချင်တဲ့ဟာကိုတွက်ရှာလိုက်ခါချချင်ရင်ခါလုတ်တဲ့လေးချင်ငန်းလေးတွက်ရှာလိုက်ပြီးလို့ရှိရင်အစားတောင်းတဲ့ပတ်သက်တဲ့ဟာလေးတွေကိုပဲကြည့်ရှင်နေဆိုရင်အစားတောင်းတဲ့ပတ်သက်တဲ့ဟာလေးတွေကိုတွက်ရှာလိုက်
ဒီဇင်ဘာပဲဖြစ်ဖြစ်နိုဝင်ဘာပဲဖြစ်ဖြစ်အရှိလတွေအရှိနှစ်တွေပါเนาะအဲ့ဒါလေးတွေကိုကြည့်ချင်လို့ရှင်ねအဲ့ဒါလေးတွေတွတ်ရှာနိုင်လို့ရတယ်သူကဗီဒီယိုကိုတွတ်ရှာတဲ့အချိန်မှာတော်တော်လေး list လေးလောက်ထားတော့မိတ်ဆွေတို့အတွက်အဆင်ပြေတယ်အဲ့ဒါဒီလိုမျိုးကျွန်တော်အစ်စ်တင်တဲ့ဟာတွေကို like လုပ်ရင်လုံလောက်တယ်ဆိုလို့ရှင်အစ်စ်တင်တဲ့ဟာလေးတွေလည်းပဲတွားလို့ရတယ်ဒါပေမဲ့အစ်စ်တင်တဲ့ဟာတွေကမလုံလောက်ဘူးဒါမှမဟုတ်ဒီနေ့တင်လိုက်တဲ့လေ့ကျင့်ခန်းကကျွန်တော်ကအရန်ခတ်တဲ့ဟာတင်လိုက်တယ်မိတ်ဆွေလွယ်လွယ်လေးလုပ်ရှင်တယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ကအရန်လွယ်တဲ့ဟာလုပ်တင်လိုက်တယ်မိတ်ဆွေကခက်ခက်လေးလုပ်ရှင်တယ်ဒါဆိုတိတ်အဆင်မပြေဘူးဆိုရင် YouTube ရဲ့ playlist ထဲမှာကိုနိုင်တဲ့ဟာလေးတွေ level up ပဲဖြစ်ဖြစ်beginner လေးတွေအတွက်လုပ်တဲ့လေ့ကျင့်ခန်းပဲဖြစ်ဖြစ်အဲ့လိုမျိုးတွေတွတ်ရှာလို့ရတယ် bike 9ရက်အစီချလေ့ကျင့်ခန်းလို့ weight ကိုတစ်ပတ်အတွင်းပြန်ချစေတဲ့လေ့ကျင့်ခန်းတွေလို့ပြီးရင်အစား plan တွေလို့ပေါ့နော်အဲ့လိုမျိုးကိုစိတ်ဝင်စားတဲ့ဟာလေးတွေကိုသူ့ရဲ့ခေါင်းစည်းလေးတွေနဲ့ဆိုင်ရာဆိုင်ရာတွားပြီးတော့ရွေးပြီးတော့ရှာပြီးတော့ကြည့်လို့ရတယ်ကြည့်ပြီးတော့ကိုကနည်းနည်းလေးအချိန်ပေးနည်းနည်းကြည့်လိုက်ပို့ကြည့်ပြီးပြီဆိုဟာတာအဆင်ပြေတယ်အဲဆိုအဲ့ဒါလေးဒေါင်းလို့ရင်ဒေါင်းလို့ထားလိုက်ဒါမှမဟုတ်လို့ရှင်လဲဖွင့်ပြီးတော့ကြည့်ပြီးတော့လုပ်လိုက်ပို့เนาะအဲ့ဒါပို့ပြီးတော့အဆင်ပြေတယ် Facebook ကလည်းကောင်းပါလေ Facebook ကကြတော့ကျွန်တော်ကနေ့တိုင်းတင်နေတယ်မိတ်ဆွေကကျွန်တော်တင်လိုက်တဲ့ဗီဒီယိုပဲ live လုပ်ဖို့ပို့ပြီးတော့အဆင်ပြေတယ်အရှေ့ဟာတွေကြတော့အကုန်လုံးလုပ်တဲ့လူရဲများတယ် like လုပ်တဲ့လူရဲများတယ် share လုပ်တဲ့လူရဲများတယ်အဲ့ဒီဗီဒီယိုလေးတွေကတော့ပြန်ပေါ်လာတတ်တာပေါ့เนาะကိုအကြိုက်မဟုတ်ဘူးသူများအကြိုက်ပေါ့3 4 5ဟုတ်ပြီနောက်တော့မဲ့တခုကမတည့်ရပြီတော့လုပ်မယ်เนาะဒါကိုကျွန်တော်တို့မနေ့လုံးကလှုပ်ထားပူတဲ့ဟာကကျွန်တော်တို့အနောက်ကိုသွားပြီးဒူးထောက်တယ်ပြီးမှထတာဒါပေမဲ့အခုကအနောက်ကိုခြေလမ်းလေးနည်းနည်းလေးပဲလမ်းမယ်ပြီးလို့ရှိရင်ကျွန်တော်တို့အနောက်ကနေအရှိကိုမြင့်လိုက်တယ်ဒီအတိုင်းလေးပဲသွားမယ်မတည့်ရပြီလှုပ်ယုံမယ်เนาะဒီဥစ္စာလည်းအတူတူပဲအခါ90လှုပ်တဲ့အချိန်မှာမတည့်ရထားတဲ့ခြေတောက်အလွတ်နဲ့မတည့်ရထားတဲ့ခြေတောက်ကလှုပ်နေတဲ့ခြေတောက်ထက်ပိုပြီးတော့ညောင်းမယ်ဒါပေမဲ့တကယ်လို့မိတ်ဆွေလို့ကတခုခုအကိုင်းနဲ့ရန်ဖြစ်ဖြစ်ဒီတိုင်ပဲဖြစ်ဖြစ်ကင်ပြီးတော့လှုပ်တဲ့မိတ်ဆွေရတော့ဒီလှုပ်နေတဲ့ခြေတော့ကပုံညောင်းလိမ့်မယ်เนาะဒါကကိုနှစ်ဖက်စလုံးကိုနိုင်တဲ့အချိန်နေနဲ့တွားပေးလို့ရပါတယ်မြင်စရာမလိုဘူးဖြည်းဖြည်းလေးတွားမယ်ခြေတော့ကအနောက်ကိုတွားတဲ့အချိန်မှာကျွန်တော်တို့တင်ကကျစ်နေလိုက်မယ်တင်နဲ့ပေါင်ရဲ့အနောက်ကကြွက်သားလေးတွေတင်းနေမယ်အပေါ်မြောက်တဲ့အချိန်မှာကျွန်တော်တို့တင်ရိုးအစ်စင်လာတယ်နည်းနည်းလေးညောင်းနေလိုက်မယ်เนาะအဲ့ဒါမှမှန်တာပါကိုအလုံးနိုင်ဆုံးထိလှုပ်ပေးပါအခါ90ပဲเนาะFacebook နဲ့ YouTube channel နှစ်ခုစလုံးကိုနိုင်ရှင်ပြတဲ့အခါမှာကျွန်တော်က YouTube ကိုပို့ပြီးတော့တိုက်သွင်းနေတာကိုတွေ့ရမယ်။ပထမတစ်ခုကသူကတကယ်လဲကျွန်တော်ခဏပြောတဲ့အတိုင်းကိုအကြိုက်ကို playlist ကောင်းစီးလေးတွေနဲ့ like ပြီးတော့ရွေးပြီးတော့လုပ်လို့ရတယ်။နောက်တစ်ခုက Facebook ကကျွန်တော်တို့ကိုအခုလုံးဝဘာမှကြုံညာဝင်နေသူကဘာမှဒီကျွန်တော်တို့ဗီဒီယိုတင်ပြီးလုပ်နေတဲ့creator လေးတွေကိုပေါ့နော်ဘာမှလည်းအကျိုးမြတ်ခံစားဖို့မပေးဘူးဒါပေမဲ့ YouTube ကကြတော့ YouTuber လေးတွေကိုတူတူကကြုံညာဝင်ရင်ဝင်တယ်လို့မျိုးအဲကြုံညာထဲကအကျိုးမြတ်ပေးတယ်ပေးတဲ့အတွက်ကျွန်တော်တို့ရဲ့ YouTube ကိုမိတ်ဆွေကကြည့်ပေးလိုက်တဲ့ချိန်မှာ YouTube ရဲ့ကြုံညာလေးတွေကိုကြည့်ပေးလိုက်တဲ့အတွက်ကျွန်တော်ကအဲ့ဒီကနေပြီးတော့အကျိုးမြတ်ခံစားရတယ်ဒါပေမဲ့မိတ်ဆွေကကြတော့တရားတစ်ချက်မှပေးစရာမလိုဘူးကျွန်တော်နဲ့မိတ်ဆွေနေရာစလုံးအတွက်ကဝင်ဝင်ပေါ့ကျွန်တော်တင်လိုက်တဲ့ဗီဒီယိုလေးတွေကမိတ်ဆွေကြိုက်တယ်မိတ်ဆွေကချိလိုက်တယ်မိတ်ဆွေလေးချင်ညာလှုပ်လိုက်တယ်မိတ်ဆွေချမ်းမာရေးကောင်းသွားတယ်ကျွန်တော်ကကြတော့ဒီဗီဒီယိုလေးတွေကို create လုပ်တယ်လုပ်ပြီးတော့တင်လိုက်တဲ့ချိန်မှာအိုက်ချာထဲကကြုံညာလေးတွေပါလိုက်တော့ကြုံညာထဲကနေပြီးတော့အကျိုးမြတ်လေးတွေခံစားခွင့်ရတယ်3 4 5ဟုတ်ပြီရက်ထားတဲ့ခြေထောက်လေးနည်းနည်းတုံပေးခါပေးတော့တော်တော်ညောင်းတယ်ပက်ပြောင်းမယ်တော့အတူတူပဲခြေထောက်လေးကိုအနောက်ကိုတွားလိုက်အပေါ်ကိုမြောင်းလိုက်အနောက်ကိုတွားတဲ့ချိန်မှာအဲ့အနောက်ကတွားတဲ့ခြေထောက်ရဲ့တင်းနဲ့အနောက်ပေါင်လေးတွေကတင်းနေမယ်အပေါ်မြောင်းလိုက်တဲ့ချိန်မှာအရှိပေါင်နဲ့ပေါင်နဲ့ဒီတင်းနဲ့ဆက်ထားတဲ့နေရာလေးတွေအကျောစစ်လေးတွေကတင်းနေလိမ့်မယ်နော်ဒီဥစ္စာလေးကိုကိုနိုင်ဘလောက်လေးတွေလောက်သွားပေးပါ20ဆိုရင်လည်းခဏနာပြီးလို့ရှင်နောက်ထပ်ဆက်လုပ်မယ်50ဆက်တိုက်ရလို့ရှင်ပိုကောင်းတယ်လက်ကမကင်ဘဲနဲ့သွားနိုင်ရင်ပိုကောင်းတယ်လက်ကကင်စရာလို့လို့ကင်လို့ရှင်လဲအဆင်ပြေတယ်ကိုနိုင်တဲ့ပုံစံလေးနဲ့လုပ်ပေးပါအစီအပြောထားတဲ့အတိုင်းပဲကျွန်တော်ရဲ့အကျိုးမြတ်လေးတွေကဒီမိတ်ဆွေတို့ YouTube ကိုကြည့်လိုက်တဲ့ချိန်မှာ
ကျွန်ညာဝင်လာတဲ့ထဲကနေပြီးတော့ကျွန်တော်ကခန်းစားခွင့်ရတာအဲ့ဒီအတွက်မိတ်ဆွေတို့တကယ်လို့ YouTube ကိုကြည့်လိုက်တဲ့အချိန်မှာအရန်ချိန်မလောဘူးပါညာဆိုရင်ကျွန်ညာလေးကိုအချိန်ပေးလိုက်ပါကြည့်ပေးလိုက်ပါဒါဆိုရင်ကျွန်တော်ရဲ့ကြိုးခန်းစားခွင့်လေးပို့ပြီးတော့ရှိလာပါတော့ကျွန်တော်ကငကိုလုံးကတော့ခီးတွားလုပ်ငန်းလုပ်တယ်ဒါပေမဲ့ခီးတွားလုပ်ငန်းကမိတ်ဆွေတို့တည့်ရဲ့အတိုင်းပဲအဲဒီအခြေအနေအကြောင်းအကြောင်းကြောင့်ပေါ့နော်ကျွန်တော်တို့ခီးတွားလုပ်ငန်းကလုံးဝ yes sign လိုက်တယ်လို့ကိုဖြစ်သွားတယ်။အဲ့ဒီမှာကျွန်တော်ရဲ့ကျန်းမာရေးအတွက်ကျွန်တော်လေ့ကျင့်ခန်းစလုပ်တယ်လုပ်ရင်းနဲ့ကျွန်တော်လုပ်တဲ့လေ့ကျင့်ခန်းလေးတွေကိုဗီဒီယိုလေးတွေလုပ်ပြီးတော့ line ပေါ်မှာတင်ပေးတယ်တင်ပေးရင်းနဲ့ကျွန်တော်ကိုသဘောချတဲ့မိတ်ဆွေတွေများများလာတယ်အားလုံးကိုလည်းချီးစွအများကြီးတင်တယ်။အဲ့လိုမျိုးကနေပြီးတော့ကျွန်တော်ဘလောက်ထိဖြစ်လာလဲဆိုလို့ရှိရင် line နဲ့ share လုပ်တဲ့လူတွေပိုပိုများလာတဲ့အတွက်ဒီကနေစပြီးတော့အကျိုးမြတ်လေးတွေနည်းနည်းပါးပါးခန့်စားရတယ်အများကြီးတော့မဟုတ်ဒါပေမဲ့ဒါလေးတွေကိုနည်းနည်းခန်းစားခွင့်ရတာကိုမမျော်မှန်းပဲနဲ့ရလိုက်တဲ့အကျိုးမြတ်လေးတွေဆိုလေတော်တော်လေးပျော်တယ်တော်တော်လေးလဲဝမ်းသာတယ်ပေါ့နော်အဲဒါကြောင့်မလို့ကျွန်တော်အခုကဒီဥစ္စာလေးကိုအဓိကထားပြီးတွားမလို့ကျွန်တော်ခရီးတွားမယ်လေ့ကျင့်ခန်းလုပ်မယ်ခရီးတွားတဲ့ဟာလေးတွေကိုလည်းဗီဒီယိုလုပ်ပြီးတော့တင်ပေးမယ်နော်3 2ဟုတ်ပြီခြေထောက်လေးတွေတုံပေးပါခါပေးပါကျွန်တော်တို့လေလွယ်တယ်ဆိုပေမဲ့စရက်အခ90လို့တော့တော်တော်ညောင်းမယ်เนาะနောက်သွားမယ့်တစ်ခုကလွယ်လွယ်လေးပါခြေထောက်လေးကိုအပေါ်ကိုမြောက်လိုက်မယ်ပြန်ချမယ်ထိမ့်ပြီးတော့မြောက်မယ်ထိမ့်ပြီးတော့ချမယ်ရမ်းတာမဟုတ်ဘူးเนาะကိုခြေထောက်ကိုအားလေးနဲ့ကိုကြွတာလေးနဲ့အပေါ်ကိုထိမ့်ပြီးတော့မြောက်မယ်ထိမ့်ပြီးတော့ချမယ်ဒါလေးကတော်တော်လေးလွယ်တော့ကျွန်တော်တို့တိုင်နေပါလေမကင်ဖို့ကျွန်တော်တိုက်သွင်းတယ်เนาะဘာမှမကင်ဘဲနဲ့ဒီအတိုင်းလေးသွားပါမြန်စရာမလိုဘူးမြန်လို့ရှိရင်ခြေထောက်ကရမ်းတာပြန်ချတဲ့ချိန်မှာကမ္ဘာဆွဲငင်ရနေကြပြီကိုကြွတာနဲ့ကြွတာမဟုတ်ဘူးတကယ်လို့ထိမ့်ပြီးတော့တွားလိုက်တယ်ထိမ့်ပြီးတော့ချလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့ကြွတာနဲ့ထိမ့်ပြီးတော့ချလိုက်တာเนาะဒါကြောင့်မလို့ဖြည်းဖြည်းနဲ့မှန်မှန်လေးသွားပေးပါခီးသွားတဲ့ကဏ္ဍလေးတွေကျွန်တော်ခီးသွားတာအရန်စိတ်ဝင်စားတာအဲဒါကြောင့်လားခီးသွားတဲ့ကဏ္ဍလေးတွေကိုဗီဒီယိုလောက်ပြီးတင်ပေးမှာဆိုတော့ကျွန်တော်အတွက်ကလေ online တင်တန်းကိုဖွင့်ပေးလို့အဆင်မပြေဘူး online တင်တန်းနေမကဘူးအခုလုပ်နေတဲ့တင်တန်းလေးတွေပြီးသွားလို့ရှင်လဲတင်တန်းအစ်စ်ကိုလက်မခံမင်းနဲ့ခရီးသွားမယ်ခရီးသွားပြီးလို့ရှိရင်ကိုသွားထားတဲ့ခရီးစဉ်လေးတွေကိုဗီဒီယိုလေးတွေရိုက်ပြမယ်ကျွန်တော်အရှင်းကလည်းရိုက်ပြထားတယ်ဒါပေမဲ့ရှမ်းတောင်ကခရီးစဉ်လေးတွေပိုများပါတော့ကျွန်တော်ရှမ်းပြည်မှာနေရဆိုရှမ်းပြည်ခရီးစဉ်လေးပဲဖြစ်နေတယ်အရှိကိုသွားမယ်ကျွန်တော်စူးစမ်းမဲ့ပုံစံလေးကဒီအချားနေရာလေးတွေကိုလည်းကျွန်တော်ခရီးသွားမယ်ပြီးလို့ရှိရင်ပို့ပြီးတော့ဒီနေရာကိုခရီးသွားရင်ဘယ်နေရာကိုကျွန်တော်တဲခဲ့တယ်ဘယ်နေရာလေးကိုသွားခဲ့တယ်ဘာလေးတွေစားဖြစ်တယ်အဲ့ဒီဘယ်လိုခရီးသွားရင်းနဲ့ဘယ်လိုစားမယ်ဘယ်လိုလေ့ကျင့်ခန်းလုပ်မယ်အဲ့ဒီပုံစံလေးတွေလည်းပါမယ်ဒါကြောင့်မို့ကျွန်တော် channel အတစ်တစ်ခုတော့ထွက်လာနိုင်မယ်အဲ့အတစ်ထွက်လာတဲ့ channel ကတော့ခရီးသွားတဲ့အချိန်မှာခရီးသွားတာရဲပြီးလို့ရှိရင်ခရီးသွားတဲ့အချိန်မှာစားတဲ့အစားအသောက်လေးတွေဒီအခု fix view ရဲ့ channel မှာကြတော့ကျွန်တော်တို့လေ့ကျင့်ခန်းလေးတွေ healthy food လေးတွေပေါ့နော်ဟုတ်နေတက်ဟုတ်ပြီကျွန်တော်တို့ဒီဥစ္စာအရင်မမောဘူးပုံမှန်ဆိုကျွန်တော်ဈာထဲမှာမနာဘူးဒါပေမဲ့လေးခုလေးတွေမေးတာရှိလို့အဲ့ဒါလေးကိုဖြေပြီးနေတော့ဈာထဲမှာနည်းနည်းလေးဆက်စက်ကန်တော့ဈာပါတယ်မိတ်ဆွေတို့ခဏနားလိုက်ရအောင်ပေါ့နော်ကြည့်အစင်တစ်ဖြစ်ရင်ကျွန်တော်တို့နောက်ဖက်ဖက်ကိုဖက်ပြောင်းမယ်နော်ဒီဖက်ကိုလည်းထိမ့်ပြီးတော့အပေါ်ကိုမြောင်းလိုက်ပါထိမ့်ပြီးတော့ခြားပေးပါနော်ထိမ့်ပြီးတော့သွားနော်ဟိုရမ်းတာမဟုတ်ပါဘူးကျွန်တော်ခရီးသွားတဲ့ခါကြလို့ရှိရင်ကျွန်တော်သွားတဲ့ destination လေးတွေ restaurant လေးတွေပြီးလို့ရှိရင်အစားအသောက်လေးတွေပေါ့နော်အကုန်လုံးကိုကျွန်တော်တတ်နိုင်သလောက်လေးဗီဒီယိုလေးတွေလုပ်ပြီးတော့မှတ်တမ်းလေးတွေလုပ်ပြီးတော့ဘယ်လိုသွားလို့ရှိရင်မိတ်ဆွေသွားရင်ဘယ်လိုသွားရင်အဆင်ပြေလဲပြီးရင်ဘယ်နားမှာတဲရင်အဆင်ပြေလဲဗားလေးတွေစားရင်အဆင်ပြေလဲကောင်းလဲမကောင်းဘူးပေါ့နော်တကယ် truly review လေးတွေနဲ့သွားလိုက်ပါမယ်အဲ့ဒီအတွက်ဆက်ဆာချင်းတော့အရင်ကြီးကောင်းနေမှာမဟုတ်ဘူးဘာပဲဖြစ်ဖြစ်အစ်လောက်တဲ့အချိန်မှာတိတ်ပြီးတော့အဆင်မပြေဘူးလေနော်ဒါပေမဲ့ကျွန်တော်ပြင်မိတ်ဆွေလေးတွေအဲ့ဒီကျွန်တော် Facebook ပုံပဲဖြစ်ဖြစ် YouTube လည်းဖြစ်ဖြစ် Channel အတစ်ကလေးထွက်လာတဲ့အချိန်မှာကျွန်တော်ကို Like နဲ့ Share လေးတွေလုပ်ပေးဖို့ကျွန်တော်ကတော့တောင်းဆိုချင်ပါတယ်နော်အဲ့ဒီ Channel ကလည်းဒီဥစ္စာနဲ့နည်းနည်းလေးဆက်ဆက်နေမယ်ကျွန်တော်လိုမျိုးပဲလေ့ကျင့်ခန်းလေးလောက်တာတဘောကြတယ်ခရီးသွားလေးလောက်တာတဘောကြတယ်အစ်စ်အဆန်းလေးတွေကလည်းစားချင်တယ်အစ်စ်အဆန်းလေးတွေဆိုကိုမစားဘူးတဲ့ဟာလေးတွေအစ်စ်လေးတွေတနည်းလေးတဒေတာကိုရောက်လို့ရှိရင်သူတို့ဒေတာခံတွေစားနေတဲ့ပုံစံလေးတွေကိုလည်းစမ်းကြည့်ချင်တယ်။ဒါပေမဲ့ weight ကလည်းမတက်ချင်ဘူးပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုမျိုးစားမယ်ဘယ်လိုမျိုးလုပ်မယ်ဆိုတဲ့ပုံစံလေးတွေနဲ့ကျွန်တော်တွားပါလိမ့်မယ်နော်။
မိတ်ဆွေတို့ကျွန်တော်ရဲ့လေ့ကျင့်ခန်းလေးတွေကျွန်တော်လုပ်နေတဲ့ program လေးတွေကျွန်တော်ပြောနေတာလေးတွေကိုတဘောချရလဲဆိုရင်ကျွန်တော်ရဲ့ Facebook page YouTube channel လေးတွေကို like subscribe နဲ့ share လေးတွေလုပ်ပေးဖို့မမေ့ပါနဲ့ပြီးရင်ကျွန်တော်အစ်စ်တင်လိုက်တဲ့ video လေးတွေကို share ပေးဖို့မေတ္တာရပ်ခံရပါတယ်ကျွန်တော်အစ်စ်လုံးမဲ့ channel လေးတွေထွက်လာခဲ့လို့ရှင်လဲကျွန်တော်ကို share လုပ်ပေးပါအောင်เนาะကျေးဇူးတင်ပါတော့နေတက်ဟုတ်ပြီလေးချင်းငန်းနေအကုန်လုံးပြီးသွားပြီအကျော်လျှော့မယ်เนาะကျွန်တော်တို့အရှိခြေတောက်ကိုကျွန်တော်ပြရတဲ့အတိုင်းထားမယ်နောက်ခြေတောက်ကတူးထောက်ပြီးတော့နောက်ထိတော်မယ်ခန္ဓာကိုယ်ကိုအောက်ထိဖိနိုင်တဲ့လောက်လေးဖိမယ်ဒီထိပဲရတဲ့မိတ်ဆွေကဒီထိပဲလုံးမယ်ဒီထက်နည်းနည်းပူရတဲ့မိတ်ဆွေကအနောက်ကခြေတောက်ကိုတူးကွေးမယ်ပြီးလက်ကသွားဆွဲမယ်တစ်ဖက်ထဲပဲရရင်တစ်ဖက်ထဲနဲ့တွားမယ်နှစ်ဖက်စလုံးရရင်နှစ်ဖက်နဲ့တွားမယ်မိတ်ဆွေကိုနိုင်တဲ့လောက်လေးထိလောက်တွားပြီးအကျော်ဆန့်တာကတကယ်လို့အရှိဆုံးကထိပဲရရင်အဲ့ဒီဥစ္စာကိုကြကြလေးဆန့်ပြီးလိုက်အနောက်ကိုဆက်လုံးနိုင်လို့ရှင်အနောက်ကိုဆက်ပြီးတော့လိုက်လို့ကိုနိုင်တဲ့နေရာထိအဲ့နာမှာရက်ပြီးတော့အချိန်ကြကြလေးလုပ်ပြီးရင်လည်းအတူတူပဲเนาะကျွန်တော်တို့အနောက်ကခြေတောက်ကိုဖြည်းဖြည်းချင်းချလိုက်မယ်ချပြီးရင်ရှေ့ကခြေတောက်ကအနောက်ကိုသွားမယ်အနောက်ကခြေတောက်ကအရှိကိုလာမယ်ခဏလုံးကအတိုင်းပဲအောက်ကိုဖိနိုင်တဲ့လောက်လေးဖိပြီးကျွန်တော်တို့ပေါင်ရင်းသားတွေကအကျော်လေးတွေအကုန်လုံးကိုရှော့ပေးပြီးသားဖြစ်သွားမယ်เนาะအတူတူပဲခဏကိုမှတ်ပြီးရင်အနောက်ကခြေဖမိုးလေးကိုလမ်းဆွဲလမ်းကင်မယ်ကိုနိုင်တဲ့ပုံစံလေးနဲ့လက်တစ်ဖက်ထင်းနဲ့ဆိုလဲရတယ်နှစ်ဖက်စလုံးရရင်ပိုကောင်းလာပေါ့အဲ့နာလေးမှာခဏလေးရက်ထားပေးပါเนาะလက်ကိုဖြည်းဖြည်းချင်းချလိုက်မယ်ချပြီးလို့ရှိရင်ကျွန်တော်တို့ပေါင်းကားကားနဲ့ထိုင်ချလိုက်မယ်ကိုကားနိုင်တလောက်လေးကားပေးပါကျွန်တော်ကားနိုင်တလောက်ကားလာမဟုတ်ဘူးเนาะပြီးရင်ခြေတော်ကိုဖျန့်ဖျောင်းလေးနဲ့ဖျန့်ဖျောင်းလေးတင်းတင်းလေးပြီးရင်ခန္ဓာကိုယ်ကအောက်ကိုဖြည်းဖြည်းချင်းနည်းနည်းလေးဖိမယ်ကိုဖိနိုင်တလောက်လေးဖိပေးပါခါကဖျန့်ဖျောင်းလေးနဲ့ကိုသွားနိုင်တလောက်လေးသွားလာเนาะပေါင်အသွင်းသားကအကျော်တွေပေါင်ရင်းသားလေးကအကျော်တွေအကုန်လုံးတင်းနေလိုက်မယ်တင်းနေတာအဲ့ဒီနေရာနားလေးအကျော်လေးတွေကိုရှော့ပေးတာပါဒီနေရာမှာကိုနေရှင်တလောက်အချိန်လေးပေးပြီးတော့နေလို့ရတယ်လက်ကအရှိကိုသွားနိုင်ရင်အရှိကိုသွားလို့ရတယ်အရှိမသွားနိုင်လို့ရှင်လည်းကိုနိုင်တဲ့နေရာနားလေးထိသွားပေးလို့ရတယ်เนาะကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းပြန်မက်လိုက်မယ်မက်ပြီးလို့ရှိရင်ကျွန်တော်တို့ခြေဖမိုးနှစ်ခုကိုစုပြီးတော့ခါကြတော့ထိထားလိုက်မယ်ပြီးလို့ရှိရင်ဂိုင်းထားလိုက်မယ်ပေါင်လေးကကျွန်တော်ပြရတဲ့အတိုင်းလက်ပြခါတလိုမျိုးလေးခါလိုက်မယ်ဒါဆိုဒီနေ့လေ့ကျင့်ခန်းလေးအကျိုးရှိရတဲ့ကုန်ပြီးပြီအားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်